အားလုံးပဲမင်္ဂလာပါရန်ကုန် Insight Channel ကပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ Messenger မှာလူတိုင်းမသိနိုင်သေးတဲ့အလွန်သုံးဝင်တဲ့နည်းလမ်းလေးတွေအကြောင်းပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ရန်ကုန် Insight Channel မှာ Facebook နဲ့နည်းပညာဆိုင်ရာ tutorial video လေးများကိုနေ့စဉ်တင်ဆက်ပေးနေတာကြောင့်အမြဲတမ်းကြည့်ရှုနိုင်ရန် channel လေးကို subscribe လုပ်ပေးထားကြပါဦးနော်တင်သမျှဗီဒီယိုလေးတွေကိုလည်းမလွတ်သွားရအောင်ခေါင်းလုံးလေးကိုဖွင့်ထားပေးပါခင်ဗျာဟုတ်ကဲ့ကျွန်တော် Messenger မှာအသုံးဝင်တဲ့အချက်လေး၃ချက်ကိုကျွန်တော်ဒီနေ့ပြောပြသွားမှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်အခုပထမအချက်လေးကိုစတင်ပြောပါမယ်ပထမအချက်လေးကတော့ကျွန်တော်တို့ Messenger မှာကျွန်တော်တို့တစုံတစ်ယောက်နဲ့ချက်နေတဲ့အချိန်မှာသူတို့ရဲ့ message တွေကိုကျွန်တော်တို့ reaction တွေပေးလို့ရပါတယ်ကျွန်တော် like ပေးတာတို့ဟာပေးတာတို့ left react ပေးတာတို့ပေးလို့ရပါတယ်အခုကျွန်တော်ပြပြမယ့်နည်းလမ်းလေးကတော့ကျွန်တော်တို့ have reaction ပေးတဲ့အခါကျွန်တော်တို့ have reaction လေးကိုကျွန်တော်တို့ပုံစံနောက်တစ်မျိုးနဲ့ပေးတဲ့နည်းလေးကိုကျွန်တော်ပြပြသွားမှာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်ပထမဦးဆုံးကျွန်တော်တို့ရဲ့ Messenger application ကိုဝင်ရောက်ပေးပါခင်ဗျာဟုတ်ပြီကျွန်တော်တို့လူတစ်ယောက်ကိုကျွန်တော်တို့စမ်းပြီးတော့ကျွန်တော် message ပို့လိုက်မယ်ခင်ဗျာဟုတ်ပြီကျွန်တော်ကိုသူ hi ပေါ့ hello ပေါ့ဟုတ်ပြီကျွန်တော်ဒီမှာဖိလိုက်တဲ့အချိန်မှာကျွန်တော်မှာ reaction တွေအများကြီးရှိပါတယ်ကျွန်တော်ဟာပြီးလို့ရတယ်ဒါကျွန်တော်ဒီဘက်က reply မရှိရတော့ကျွန်တော်ကို message ကိုပဲကျွန်တော်ပြန်ပြီးတော့ reaction ပေးတာပါကျွန်တော်ဟာပြီးလို့ရတယ်ဝိုးပြီးလို့ရတယ်ဟုတ်ပြီဒီကကျွန်တော်ဒီ left reaction ပေါ့ဒါကျွန်တော်ရဲ့ left reaction လေးပေးတဲ့နည်းလေးဖြစ်ပါတယ်ဒီ left reaction ကအခုပုံစံလေးကအသေးပုံလေးကအနီလေးဒါလေးကတော့ default ပေါ့ original ပုံစံလေးပေါ့ကျွန်တော်တို့ဘယ်သူ့ကိုပဲပေးပေးဒီပုံစံလေးနဲ့ပဲကျွန်တော်တို့ပေးလို့ရမှာဖြစ်ပါတယ်အဲ့ပုံစံလေးကိုကျွန်တော်နောက်ပုံစံလှလေးပေါ့ style နောက်တစ်မျိုးပြောင်းပြီးတော့ကျွန်တော်တို့ပေးမယ်ဗျဘယ်လိုလုပ်ရလဲဆိုတော့ကျွန်တော်တို့ခုစတင်ပြောပါမယ်ဟုတ်ကဲ့ကျွန်တော်ဒါကိုဖျက်လိုက်ပါမယ်ပြီးကျွန်တော်တို့ပုံမှန်ပေးနေကြအတိုင်းကျွန်တော်တို့ပေးပါဒီကိုနှိပ်လိုက်ပါနှိပ်ပြီးသွားရင်ကျွန်တော်တို့ဒီမှာ left reaction လေးရှိအဲ့ဒါလေးကိုနည်းနည်းလေးကြာလေးဖိထားပေးပါသူကကြီးလာပါလိမ့်အဲဒီမှာပေါ်လာပါပြီ change your head reaction နဲ့ပေါ်လာအောက်ဆုံးမှာကျွန်တော်အပြာရောင်စာလေးနဲ့ use updated head ကျွန်တော်တို့နောက်ဟိုဒီအသစ်လေးကိုသုံးမလားပေါ့အဲအသေးပုံ reaction လေးကိုသုံးမလားပေါ့ဟုတ်ကဲ့ကျွန်တော်လေးကိုနှိပ်လိုက်ပါမယ်ဒါဆိုရင်ဒီမှာတွေ့လားအရောင်လေးပြောင်းသွားပါပြီခဏအနီရောင်လေးရနေပြီးကျွန်တော်တို့မှာဒီဘယ်လိုပြောရမလဲပုံစံကြော့လေးဖြစ်နေပါတယ်အားလေးကျွန်တော်နှိပ်လိုက်ပါမယ်ဒါဆိုရင်တော့ဒီမှာကျွန်တော်အသေးပုံပုံစံလေးခင်းအောင်လေးဖြစ်နေပါတယ်ဟုတ်ကဲ့ဒီနည်းလမ်းလေးကိုအားလုံးသဘောကျမယ်လို့ထင်ပါတယ်ခင်ဗျာကဲဒါဆိုရင်ကျွန်တော်နည်းလမ်းနံပါတ်2ကိုထပ်ကြည့်လိုက်ကြအောင်စို့ဟုတ်ကဲ့ကျွန်တော်တို့နောက်နည်းလမ်းနံပါတ်2ပေါ့အသုံးဝင်တဲ့နည်းလမ်းနံပါတ်2ကတော့ကျွန်တော်တို့ရဲ့ Messenger မှာချက်နေတဲ့ကျွန်တော်တို့ရဲ့တင်ငယ်ချင်းတွေပဲဖြစ်ဖြစ်ကောင်မလေးတွေပဲဖြစ်ဖြစ်သူတို့ရဲ့နာမည်ကိုနာမည်ပြောင်းပေးတဲ့နည်းနဲ့သူတို့နဲ့ချက်နေတဲ့ကျွန်တော်တို့ရဲ့ chat list ပုံစံလေးပေါ့ style ပုံစံလေးကိုအလန်းလေးဖြစ်သွားအောင်လုပ်တဲ့နည်းလေးကိုကျွန်တော်ပြပြသွားမှာဖြစ်ပါတယ်ဟုတ်ကဲ့ပထမဆုံးကျွန်တော်တို့ Messenger application နဲ့ဝင်ရောက်ဝေးပါခင်ဗျဟုတ်ပြီဒီကျွန်တော်တို့နဲ့ချက်နေတဲ့လူပေါ့တယောက်ကချက်နေရဲအဲဆိုကျွန်တော်နဲ့ချက်နေတဲ့လူဆိုပါစို့ဟုတ်ပြီသူ့ရဲ့နာမည်ဗျသူ့ရဲ့နာမည်ကအောင်သူပေါ့အောင်သူဆိုတာသူ့ရဲ့ Facebook နာမည်အရင်ပေါ့ Facebook မှာဖွင့်ထားတဲ့နာမည်အဲ့နာမည်လေးကိုကျွန်တော် nickname ပေးခြင်းနဲ့ခင်ဗျဟုတ်ကဲ့ကျွန်တော်အခုစတင်ပြောမှာဖြစ်ပါတယ်သူ့ရဲ့အပေါ်ဆုံးတောင်လေးပေါ့ဒီမှာပေါ့အပေါ်ဆုံးတောင်လေးမှာ profile ပုံစံလေးနဲ့တိတ်လေးရှိရဲ့ဗျနာမည်လေးနဲ့အဲ့ဒါလေးကိုတစ်ချက်နှိပ်ပေးပါကျွန်တော်အခုဖိထားရဲ့ဗျဖိထားတော့အရောင်နည်းနည်းပြောင်းသွားတယ်အဲ့ဒါလေးကိုကျွန်တော်နှိပ်ပေးပါဟုတ်ပြီအဲ့ဒါကိုနှိပ်လိုက်တဲ့အချိန်မှာကျွန်တော်တို့ဒီမှာတတိယမြောက်မှာ nickname ဆိုတာရှိပါတယ်ကျွန်တော် nickname ကိုအရင်ပြောလိုက်မယ် nickname ဆိုတာရှိပါတယ်အဲ့ဒါလေးကိုနှိပ်ပေးပါပြီးရင် nickname ကိုသူ့ကိုထောက်လိုက်ပါသူ့နာမည်ကိုထောက်လိုက်ပါဟုတ်ပြီခင်ဗျဒါဆိုသူ့နာမည်ကျွန်တော်ပေးလို့ရပါပြီကျွန်တော်ခုနာမည်လေးပေးလိုက်ပါမယ်ဒါဆိုသူ့နာမည်ကိုကျွန်တော်အောင်လေးလို့ပေးခြင်းနဲ့ခင်ဗျအောင်လေးကျွန်တော် save နှိပ်လိုက်ပါဒါဆိုရင်သူ့နာမည်အောင်လေးဖြစ်သွားပါပြီကိုလေးပြန်ပြီးလို့ရတယ်ဗျကိုတော့ကျေးဇူးပေးပါဦးဟုတ်ဒါကိုပြန်ပြီးတာပေါ့ဟုတ်ကဲ့ကျွန်တော်ပေးလိုက်ပြီကျွန်တော်ကြည့်လိုက်ရအောင်သူ့နာမည်အောင်လေးဖြစ်သွားပါပြီ Messenger ပါဒါဆိုရင်သူ့နာမည်အောင်မလည်းပြောပါတယ် you set the nickname for အောင်သူto အောင်လေးပေါ့ကိုဖြစ်တာလေyou set your nickname to 2G ပေါ့ဟုတ်အဲ့လိုလေးဖြစ်သွားပါပြီဒါကတော့ကျွန်တော်တို့ ਨੇ ပြောနေတဲ့လူကို nickname နာမည်ပြောင်းလေးပြောင်းနေဖြစ်ပါတယ်ဟုတ်ပြီ
နောက်တနည်းကတော့ကျွန်တော်တို့သူရဲ့တင်းပြောင်းမှာကျွန်တော်အခုဒီမှာကျွန်တော်တို့နဲ့သူနဲ့ပြောနေတဲ့ပုံစံလေးတွေကဘယ်လိုပြောအပြာလေးပေါ့ကျွန်တော်တို့တင်းလေးကအပြာလေးဖြစ်နေအပြာလေးဟုတ်ပြီအဲ့ style လေးကိုပို့ပြီးတော့လမ်းသွားအောင်ဘယ်လိုလုပ်မလဲကျွန်တော်ပြမယ်နော်ခဏနေရအောင်ပဲခဏတိုင်းလေးပဲပြန်လုပ်ပေးပါခဏတိုင်းလေးပဲသူရဲ့ profile လေးကိုထောက်ပေးပါပေါ်သုံးလေးကနှိပ်ပေးလိုက်ပါအပေါ်ဆုံးတက်တက်မှတွေ့ပါတယ်တင်းဆိုတာရှိပါတယ်ဒီမှာတော့တင်းတွေအများကြီးရှိပါတယ်ခင်ဗျမတင်းပေါ့ကျွန်တော်ပထမဆုံးဒီဘက်ကတတိယမြောက်ဟာလေးကျွန်တော်ရွေးလိုက်မယ်တတိယမြောက်ဟာလေးကိုကျွန်တော်ရွေးလိုက်ပြီးတော့ပြန်ကြည့်လိုက်မယ်ဒီမှာတော့တင်းလေးကခန်းအောင်လေးဖြစ်သွားပါပြီတင်းလေးခန်းအောင်လေးတွေ emoji လေးတွေကခန်းအောင်လေးဒါကတော့ကျွန်တော်ခန်းအောင်တင်းလေးပေါ့နောက်ထပ်တင်းလေးဆက်ပြောင်းကြည့်မယ်ဒီပေါ်တော့ price ဆိုတာလေးတစ်ချက်နှိပ်ကြည့်အောင်ဒါလေးကတော့ color set ကြားလေးပေါ့ဒီမှာဒါဆိုနောက်တစ်မျိုးထပ်ပြောင်းသွားပါပြီကျွန်တော်တို့မှာထပ်ပြောင်းသွားပါပြီဒါဆိုဒီမှာအလံလေးတွေဒီရတာတင်းလေးပေါ့အရောင်လေးအတွက်color လေးပြောင်းနေပါလေချက် color လေးလှပါလေများနောက်တစ်နည်းနောက်ဆုံးတော့ပြမယ်နောက်တစ်ခုကလေးပြောင်းခြင်းလဲဆိုကျွန်တော်ဟိုဘက်ကလေးအနီလေးပြောင်းလိုက်မယ်ဟုတ်ပြီအနီလေး hello hi ဟုတ်ကဲ့မလာတော့အရောင်ထပ်ပြောင်းသွားပြန်ပြီဒါတင်းလေးပေါ့ဟုတ်ကဲ့ဒါကတော့ကျွန်တော်တို့နီလန်နံပါတ်2ကတော့ကျွန်တော်တို့ nickname နာမည်ပြောင်းတဲ့ theme ကျွန်တော်တို့ရဲ့ chat list လေးကိုအလန်းပုံစံလေးဖြစ်အောင်ပြောင်းတဲ့နည်းလေးဖြစ်ပါတယ်ကဲဒါဆိုကျွန်တော်တို့နောက်ထပ်အသုံးဝင်တဲ့နီလန်နံပါတ်3ကိုဆက်ပြီးကြည့်လိုက်အောင်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့ Messenger မှာအသုံးဝင်တဲ့နီလန်နံပါတ်3နောက်ဆုံးအချက်လေးကိုကျွန်တော်ပြောပြသွားမှာဖြစ်ပါတယ်ဟုတ်ကဲ့ဒီနီလန်လေးမှာဆိုရင်ကျွန်တော်တို့တငယ်ချင်းတွေအများကြီးနဲ့စကားပြောခြင်းတဲ့အခါတစ်ချိန်တည်းမှာတငယ်ချင်းတွေအများကြီးနဲ့စကားပြောခြင်းတဲ့အခါမှာကျွန်တော်တို့ group လေးထောင်ပြီးတော့ပြောမယ်နီလန်အကြောင်းပေါ့ group ဖွဲ့နေအကြောင်းလေး Messenger မှာ group ဖွဲ့နေအကြောင်းရယ်နောက်တစ်ခုကတော့အဲ့ group တွေကကျွန်တော်တို့တငယ်ချင်းတွေကိုကျွန်တော်တို့နာမည်ပြောင်းပေးနည်းရယ်နောက်တစ်ခုကတော့ကျွန်တော်တို့အဲ့ group ထဲမှာကျွန်တော်တို့ voting system လုပ်နည်းပေါ့ poll လုပ်နည်းအဲ့ဒီအကြောင်းလေးကိုကျွန်တော်ပြပြသွားမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပထမဆုံးကျွန်တော် group ဖွဲ့ဖို့အတွက်ကျွန်တော်တို့ရဲ့ Messenger account တွေကိုဝင်ရောက်ပေးပါဟုတ်ပြီကျွန်တော်တို့အခုgroup တွေကိုထည့်ခြင်းတွေကတကယ်ချင်းတယောက်ကို account ကိုသွားပေးပါကျွန်တော်သွားလိုက်ပါပြီပြီးရင်သူအပေါ်ဆုံးမှာကျွန်တော်အခုကျွန်တော်အပေါ်ဆုံးတောင်းလေးမှာ profile ပုံလေးကိုနှိပ်ပေးပါပြီးရင်ကျွန်တော်တို့အောက်ကိုအမှတွေ့လိမ့်မယ်ဗျ create group with အောင်ဆိုတော့တွေ့လိမ့်မယ်ဟုတ်ကဲ့ more action ဆိုရအောင်မှာ create group ပေါ့ create group ဆိုတာလေးကိုနှိပ်ပေးပါဟုတ်ပြီဒီနှိပ်ပေးပြီးတဲ့အချိန်မှာကျွန်တော်တို့အခု group ဖွဲ့ပါမယ်ကျွန်တော်မှာအခုကျွန်တော် group တွေကိုတော့ထည့်လိုက်ပါပြီ create နှိပ်လိုက်ပါပြီခင်ဗျဟုတ်ကဲ့ဒါဆိုရင်ကျွန်တော်တို့မှာ group လေးတစ်ခုတော့ဖွဲ့ပြီးပါပြီဟုတ်ကဲ့ကျွန်တော်တို့အဲ့ group တွေကလူတွေကိုကျွန်တော် nickname လေးပေးခြင်းတယ်ခင်ဗျ nickname လေးကတော့ဒီအပေါ်ဆုံးတောင်လေးမှာပေါ့နာမည်လေးရှိတယ်အပေါ်ဆုံးတောင်လေးကိုတစ်ချက်နှိပ်ပေးပါနှိပ်ပေးပါရင်ဒီမှာဒါကတော့ခုနကျွန်တော်တို့တယောက်ချင်းစီပေးတဲ့နီတန်းလေးနဲ့တူပါတယ်ခင်ဗျ nickname ပေါ့ဒီမှာကျွန်တော်တို့ပြီးလို့ရပါတယ် nickname လေးပေးလိုက်မယ်တယောက်ချင်းစီလိုက်ပေးမယ် nickname လေးပေးတာပေါ့ဒါကတော့ဒါဆိုကျွန်တော်တို့ nickname လေးပေးပြီးပါပြီဒါ nickname ပေးနည်းလေးပေါ့ဟုတ်ကဲ့ဒါပြီးတော့ကျွန်တော်တို့ဒီ group ထဲမှာကျွန်တော်တို့ဘယ်လိုပြောရမလဲ voting system လုပ်တဲ့နည်းဆိုကြပါစို့ကျွန်တော်အခုဥပမာတစ်ခုလုပ်ပြမယ်ကျွန်တော်တို့ဘယ်မင်းသမီးမင်းသားတွေပေါ့ဘယ်အဆိုတော်တွေကျွန်တော်ကြိုက်တယ်ဆိုတော့ voting နည်းလမ်းလေးဘလို့ voting ကြိုက်ဆုံးလဲပေါ့ဒါတော့ example လေးကျွန်တော်တစ်ခုပြောပြသွားပါမယ်ဟုတ်ပြီကျွန်တော်တို့လုပ်ဖို့အတွက်ပထမဆုံးကျွန်တော်ဟိုဘက်တောင်ဆုံးအပေါင်းလေးပေါ့အပြိုင်အောင်အပေါင်းလေးရှိတယ်အပြိုင်အောင်အပေါင်းလေးအဲ့ဒါလေးကိုနှိပ်လိုက်ပါပြီးရင်ကျွန်တော်တို့ဒီမှာကြာလာပါပြီကြာလာတဲ့အချိန်မှာကျွန်တော်ဟိုဘက်အစုံဆုံးမှာအချောင်းလေး၃ချောင်းလေးချောင်းလေး၃ချောင်းဒီမှာကျွန်တော်နှိပ်လိုက်ပါပြီအချောင်းလေး၃ချောင်းကြာလာပါပြီဟုတ်ပြီအားလေးနှိပ်လိုက်ပါနှိပ်ပြီးသွားရင်ကျွန်တော်အောက်မှာ question တို့ဘာလို့ကြာလာပါပြီအဲ့ဒါမှာ what's your poll question နှိပ်လိုက်ပါအားလေးတစ်ချက်ထိလိုက်ပါထိလိုက်ရင်ကျွန်တော်တို့ကြာသွားပြီကျွန်တော်တို့မှာ what's your poll question မှာကျွန်တော်ဗာရေးမလဲဆိုတော့ဘယ်အဆိုတော်အကြိုက်ဆုံးလဲပေါ့ဘယ်အဆိုတော်ကိုအကြိုက်ဆုံးလဲကျွန်တော်ဥပမာလေးပေးပြပါမယ်ဟုတ်ပြီပြီးရင်ဒီမှာအောက်မှာထည့်ပါအဆိုတော်နာမည်အာဇာနီပေါ့အာဇာ
นี่နောက်တစ်ယောက်ထည့်မယ်ဆိုင်ခန်းလိုက်ဆိုင်ခန်းလိုက်ဒါတော့ hand to လင်းပေါ့ကျွန်တော်တို့ဒါတော့ to လင်း mini kin ဆိုဟုတ်ပြီဟုတ်ပြီခင်ဗျဒါကျွန်တော်ပြီးတာကျွန်တော်ထပ်လို့ရပါသေးတယ်ကျွန်တော် example ဆိုတော့ဒီလောက်ပဲပြပါမယ်ကျွန်တော်၄ယောက်ထည့်ထားတယ်အာ create post ဆိုတော့နှိပ်လိုက်ပါပြီခဏဆောင်ပါဒီမှာပေါ်လာပါပြီဟုတ်ပါပြီဒါဆိုရင်တော့ဒီမှာကျွန်တော်တို့ vote တင်ပေးလို့ရပါတယ်ဒီမှာ vote ဆိုတာလေးနှိပ်လို့ရပါတယ် vote ဆိုတာနှိပ်လိုက်ပါပြီးရင်တင်ဘယ်သူကိုကြိုက်လဲပေါ့ကြိုက်တဲ့လူကိုပေးပါကြိုက်တဲ့လူ hand to link ကြိုက် hand to link ကို vote ပေးလိုက်ပါ submit လုပ်လိုက်ပါအောက်ဆုံးက submit လေးဒါဆိုတော့မှတစ်ယောက်ပေးထားပါတယ်ဟုတ်ပြီဒီနီးလန်းလေးလုပ်လုပ်ချင်းအပြည့်ကျွန်တော်တို့ဘယ်လိုပြောရမလဲဒါကတော့အကြိုက်ဆုံးဆိုတော့ကျွန်တော်လုပ်ထားပါဘယ်လိုပြောရမလဲတကယ်နေစုပြီးကျွန်တော်ခီးတစ်ခုသွားခြင်းတယ်ပေါ့သွားခြင်းတဲ့အချိန်မှာဘယ်နေရာသွားမလဲချောင်းဆောင်သွားမလဲငွေဆောင်သွားမလဲအဲ့လိုအချိန်တွေမှာလည်းကျွန်တော်တို့ဒီမှာ voting ခွဲပြီးတော့ဆုံးဖြတ်လို့ရပါတယ်ဟုတ်ကဲ့ကျွန်တော်ဒီဗီဒီယိုလေးနဲ့ပတ်သက်ပြီးတော့သိချင်တာများကိုရှိရင်လည်းကျွန်တော် comment box မှာမေးထားလို့ရပါတယ်ခင်ဗျကျွန်တော်ဗီဒီယိုလေးကိုကြည့်ပြီးအားလုံးပဲနှစ်သက်ကြမယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျာဗီဒီယိုလေးကိုချမ်းနှစ်သက်တဲ့ဆိုရင် like share နဲ့ subscribe လေးလုပ်ပေးထားကြပါအောင်ခင်ဗျာကျေးဇူးအများကြီးတင်ပါတယ်အားလုံးကျမ်းမာရွှင်လန်းကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်နောက်မှတွေ့ကြတာပေါ့